ရန်ကုန်မှာရှိတဲ့အီတလီတန်ယုံဟာအထူးပွဲတစ်ခုအတွက်ဒီကနေ့တန်ယုံတကားများကိုဖွင့်လှစ်ထားပေးပါတယ်။တဲရဲမဲ့တမွေးဝမ်းကြောင်းတင်တန်းစင်တာမှာလူငယ်များအပါအဝင်နေရာဒေသအသီးသီးမှရောက်လာကြတဲ့လူငယ်မောင်မယ်များတွေဟာဒီကနေ့ရဲ့အဓိကဆက်ဆောင်များပဲဖြစ်ပါတယ်။အားကစားလုပ်ခြင်းနဲ့ဂိမ်းကစားခြင်းဖြင့်လူငယ်များဟာပျော်ရွှင်မှုရင်းနှီးကြွမ်းဝင်နဲ့အတူတကွပူးပေါင်းလှုပ်ဆောင်နိုင်ခြင်းကိုဖော်ထုတ်ခွင့်ရကြပြီးဘင်းဟာကမ္ဘာတစ်ခုလုံးရဲ့ဘာသာစကားဖြစ်လာသည်။ကပိုရကစားခြင်းမှာပါဝင်တဲ့စွမ်းအားနဲ့စီးကျက်မှန်ခြင်းတို့ကလွတ်လပ်ခြင်းနဲ့မိမိကိုယ်ကိုဖွင့်ထုတ်ပြနိုင်ခြင်းဆိုတဲ့ဉာဏ်မိတ်တများကိုဖွင့်ပေးနိုင်ပါရဲ့ဒီကနေ့စားသုံးရတဲ့ပါစတာနဲ့ပီဇာရဲ့အရသာများမှတစ်ဆင့်ပျော်ရွှင်မှုအခိုက်အတန့်နဲ့အချက်ပြုတ်ရှာဖွေတွေ့ရှိမှုအရသာတင်များကိုမျှဝေခဲ့ကြတယ်ဒီနေ့မှာတွေ့မြင်ခံစားရတဲ့အပြုံတိုင်းအပြုမူတိုင်းဟာဆိုရင်လေအီတလီနဲ့မြန်မာကြားမှာရှိတဲ့ပေါင်းစည်းချစ်ခင်မှုကိုခွန်အားဖြည့်ခိုင်ပါစေပြီးထူပျော်ရွှင်မှုဟာအရာအလုံးကိုကျော်လွန်နိုင်တာကိုပြသပေးနေပါတယ်။အချိန်တိုလေးအတွင်းမှာဆိုပေမဲ့ပါဝင်ကြတဲ့စေတနာဝန်ထမ်းသူများအချင်းချင်းမိတ်ဆွေတွေဖြစ်ပြောင်းလဲသွားကြပြီးအတူတကွရှိခြင်းနဲ့ဝေမျှခြင်းရဲ့တန်ဖိုးကိုပုံဖော်ပြသပေးနိုင်တာထိုလူငယ်တို့ရဲ့ဘဝအတွက်ခီးသွွားမိတ်ဆွေများဖြစ်လာခဲ့ကြပါတယ်။အချိန်နာရီတွေနဲ့နေတဲ့ဆိုနိုင်ပေမဲ့ဒီကနေ့ရဲ့အစီအစဉ်တွေဟာတက်ရောက်ပါဝင်ကြတဲ့လူငယ်မောင်မယ်များအတွက်မိမိတို့ရဲ့ပြဿနာတွေစိုးရိမ်ပူပန်မှုအပြင်ခက်ခဲတဲ့အချိန်ကိုဖြတ်တန်းနေရတဲ့မိမိတို့ရဲ့နိုင်ငံမှာနေထိုင်ရခြင်းကြောင့်ဖြစ်လာတဲ့ယနေ့တိစောက်ထားနိုင်ခဲ့သောရင်းနှီးကြွမ်းဝင်မှုတတိုင်းများဟာရည်ရည်တရှိနေအောင်မှာဖြစ်ပြီးမပြောင်းမသွားနိုင်တဲ့ဆုံတွေ့ခြင်းရဲ့အမှတ်တင်ဂီတများဖြစ်နေမှာပါရန်ကုန်မှာရှိတဲ့အီတလီတန်ယုံဟာတန်လမန်ရေးရကိုလှုပ်ဆောင်ပေးတဲ့နေရာတစ်ခုလည်းမဟုတ်ပဲမျောလင့်ခြင်းနဲ့အခွင့်အလမ်းတို့အတွက်စစ်မှန်တဲ့ပေါင်ကူတရားဖြစ်ကြောင်းပါဝင်သူတို့ရဲ့အပြုံတိုင်းလှုပ်ဆောင်ရတဲ့လှုပ်ဆောင်မှုတိုင်းကထိုသတင်းစကားကိုပုံမူခိုင်မာစေပါသည်။မစ်ရှင်အဖွဲ့ရဲ့ကြီးကဲဖြစ်တဲ့ Nicol Tasson Andrew Ferrari အပါအဝင်ရန်ကုန်ရှိအီတလီတန်ယုံမှဝန်ထမ်းများ New Humanity International Carabinieri Corps နဲ့ဒီနေ့ဆိုတာဖြစ်လာဖို့အလင်းနဲ့လှပမှုများစွာကိုယူဆောင်လာပေးတဲ့စေတနာဝန်ထမ်းအားလုံးကိုကျေးဇူးတင်ပါတယ်။ဆက်လျောက်ရမယ့်လမ်းဟာမလွယ်ကူပေမဲ့ဒီနေ့ရဲ့လှုပ်ဆောင်မှုအဖြစ်အီတလီဟာမျှော်လင့်ချက်ရှိသူများနဲ့အတူရှောက်လန်းလိုစိတ်ရှိကြောင်းပြသခဲ့ပါတယ်။